မင်္ဂလာပါကျွန်တော်ကတော့ဦးမျိုးထိုက်တန်သိမ်းပါကျွန်တော်ဒီနေ့အာလူကျက်ဦးနဲ့ကော်ဖီမှုန့်လေးတွေအကြောင်းပြောပြမှာဖြစ်ပါတယ်ဟိုးရှိရှိတော့ငါအီတလီယန်နိုင်ငံမှာတားဖန်နေရောက်တူတူနေကြတယ်တဲ့အဲ့လိုဒူနေတဲ့အချိန်မှာသူ့သမီးကတစ်ချိန်နူးညီးသွားညီးသွားပြီးတော့ဟိုဟာဟိုလိုဖြစ်တယ်ဒီဟာဒီလိုဖြစ်တယ်အဲ့လိုမျိုးပြောတာပေါ့တနေ့လည်းမဟုတ်နေ့လည်းမဟုတ်ဘဝကြီးကဘယ်လောက်စိတ်ပြတ်ဖို့ကောင်းချောင်းသူ့ဘဝသူဒုထအောင်ဘယ်လိုလုပ်ရမလဲဆိုတော့မသိတဲ့အကြောင်းဒါတွေပဲနေ့တိုင်းပြောတယ်တခါဒီဘဝကြီးကိုရင်ဆန်ရတာပြဿနာတွေတစ်ခုပြီးတစ်ခုဒါတွေနဲ့ပဲပြီးဆုံးနေတော့စိတ်ညစ်လာပါပြီဖေရဲ့ဆိုပြီးပြောတယ်အဲ့တော့ဖြစ်ချင်တော့အဲ့အီတလီယန်အဖေကသူစပုံမူကြီးစပုံမူကြီးဆိုတော့သူ့သမီးကိုတနေ့ကျတော့နောက်နေ့မှာမိဖို့ကြောင့်လည်းခေါ်သွားပြီးတော့အိုးသုံးလုံးကိုတပြိုင်တည်းရင်ွေးစုစုဖြစ်အောင်မိဖို့ပုံမှာတင်တယ်တင်ပြီးတော့ရင်ွေးတွေလည်းစုလဲစုဘောအဲ့အိုးသုံးလုံးကဲကိုအာလူရဲ့ကျဥ်ရဲ့ကော်ဖီမှုန့်လေးတွေထည့်လိုက်ပြီးတော့သူကဘာမှမပြောဒီတိုင်းလေးပဲထိုင်ကြည့်နေအဲ့ဒီအချိန်မှာပဲသူ့သမီးကစိတ်မရှိစွာနဲ့ဟာဆက်ပြီးတော့ညီးတွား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 နဲ့ညီးတွားပြီးဆက်လို့သူဖေဘာမှမပြောပြီးတော့မှမိနစ်20လောက်နိုင်ကွက်လောက်ကြာတဲ့အခါမှာသူကပြီးပိတ်လိုက်တယ်ပြီးတော့ခုနကရင်ရိုးထဲကနေပြီးတော့စုစုကြီးထဲမှာထည့်ထားတဲ့နိုင်ခွက်လောက်ပြုတ်ထားတဲ့အာလူရဲ့ကျက်ဥရဲ့เนาะကော်ဖီတောင်းလေးတွေသူထုတ်လိုက်ပြီးတဲ့ခါကျတော့ဇလုံးတစ်ခုတည်းထည့်ပြီးတော့သူကသူ့သမီးကိုမေးတယ်သမီးဘာတွေ့လဲသူ့သမီးကလည်းစိတ်မရှိဘူးဆိုတော့ဖေကလည်းဒါလေးတော့မမြင်ဘူးလားပေါ့သိတယ်မလားအာလူရဲ့ကျက်ဥရဲ့ကော်ဖီတောင်းလေးတွေမြင်တာပေါ့အဲ့ဒါနဲ့ဖေကပြောတယ်ထัจကြည့်ပါဦးထัจကြည့်ထိကြည့်လိုက်ပါဦးအဲ့လိုမျိုးပြောတဲ့အခါမှာသူ့သမီးကထိကြည့်လိုက်ထိကြည့်လိုက်တဲ့အခါကျတော့သူအာလူကိုဖိလိုက်တဲ့အခါကျတော့အာလူကပျက်စီးပြဲသွားတယ်အဲ့ဒါနဲ့ကျုပ်ကိုခုန်ခွာကြည့်ပါဦးကျုပ်ခုန်ခွာလိုက်တဲ့အခါကျတော့ကျုပ်ကမတောင်နေအောင်ပြုတ်ထားတဲ့ကျုပ်ပြုတ်ဖြစ်သွားနောက်ဆုံးကျတော့ခုနကကော်ဖီတောင်းလေးတွေထည့်ထားတဲ့ရင်တွေကိုခွက်တဲ့ထည့်ပြီးတော့တောက်ခိုင်းလိုက်တာအိုးမွေးနေတာပဲကော်ဖီလေးတွေအဲ့ဒါသူ့သမီးကမသိဘူးအဲ့ဒါနဲ့ဖေကကော်ဖီလေးတငုံလုံးတောက်ပြီးတဲ့အခါကျတော့သမီးဘာမြင်လဲဘာထင်လဲဆိုတော့သူ့သမီးကလည်းစိတ်မရှိတဲ့ဖေကလည်းအမလီကော်ဖီရဲ့အာလူရဲ့ကြက်ဥရဲ့ပေါ့ပြုတ်ထားတာဘာများထူးဆန်းလို့လဲအဲ့တော့မှဖေကပြောတာသမီးရဲ့အာလူရောကြက်ဥရောကော်ဖီတောင်းလေးရောတဲ့စင်ခေါ်မှုအခက်ခဲကိုတစ်ချိန်နဲ့တစ်ပြိုင်နဲ့သူတို့တူတူရင်ဆိုင်ခဲ့ကြရတယ်တဲ့ရင်းသွေးစုစုကြီးထဲမှာနိုင်ခွက်လောက်ကြအောင်အဲ့တော့ပထမအာလူကအစအလွားတော့ခုနစင်ခေါ်မှုတွေ့ကြတော့မမတော်တော်ကြီးပဲစင်ခေါ်မှုကြီးလည်းတွေ့တယ်တွေ့ရောအာလူကပျော့စီပြဲသွားတယ်ဒီလိုပဲတဲ့ဘဝမှာတချို့လူတွေကကြံတနာအစိတ်အခက်ခဲတွေနဲ့ရင်ဆိုင်ရတဲ့အခါမှာစိန်ခေါ်မှုတွေနဲ့ရင်ဆိုင်ရတဲ့အခါမှာပျော့စီပြဲသွားတတ်ကြတယ်တဲ့တခါကျုပ်ကကြည်ကြည်တဲ့ကျုပ်ကမပြုတ်ခင်တော့ထိလိုက်တာနဲ့ကွဲလဲရှလွယ်တော့စိန်ခေါ်မှုလည်းတွေ့ရောသူကမမတတောင်ကြီးဖြစ်သွားတယ်တဲ့အဲ့တော့သူလည်းဘဝပြောင်းသွားတယ်တဲ့ကဲနောက်ဆုံးဒီမှာကော်ဖီကိုတောက်ကြည့်ပါဦးတဲ့ကော်ဖီလေကုနာကယူနေပူပူယူပဲရင်ဆိုင်ရတာပဲသို့တော့ကော်ဖီကကုနာကသူ့ကိုစိန်ခေါ်မှုဆိုတဲ့ရင်နွေးကြီးကိုကော်ဖီဖြစ်တဲ့အရသာရှိတဲ့မွှေးပြက်နဲ့ကော်ဖီဖြစ်ကိုပြောင်းလဲလိုက်တယ်တဲ့အဲ့တော့မှအဖေကသမီးကိုမေးတယ်သမီးကသမီးကော်ဖီဖြစ်ချင်လားကျုပ်ဖြစ်ချင်လားအာလူဖြစ်ချင်လားတဲ့
ဘဝမှာစိန်ခေါ်မှုတွေတန်တွေ့လို့ရှိရင်အဲ့ဒီစိန်ခေါ်မှုတွေကကိုယ့်ကိုပြောင်းလဲမှာလားအဲ့စိန်ခေါ်မှုတွေကိုကိုယ်ကပြောင်းလဲမှာလားတဲ့အဲ့တော့ဒီပုံမြင်လေးရဲ့အဓိက moral ပေါ့လေနော်သင်ခန်းစာယူစရာကတော့ကိုယ့်ရဲ့ဘဝကိုပြောင်းလဲဖို့အတွက်ကိုယ့်ရဲ့စိတ်နေစိတ်ထားကိုပြောင်းလဲဖို့လိုတယ်ဆိုတဲ့သင်ခန်းစာရပါတယ်ဒါကအနောက်တိုင်းပေါ့ဗျာအရှေ့တိုင်းမှာကျွန်တော်တို့တရုပ်ပုံပြင်ရှိတယ်အဲ့မှာကျတော့လက်ဖက်ချောက်ရယ်မုံလာဥရဲ့ကြက်ဥရဲ့ခက်စစ်စစ်မယ်မုံလာဥကလည်းပျော့ပြဲသွားတယ်ကြက်ဥကလည်းမာတောင့်သွားတယ်လက်ဖက်ချောက်ကတော့ရင်းနှီးချမ်းဖြတ်သွားတယ်ဆိုတော့အရှေ့တိုင်းကအနောက်တိုင်းကော်ပီကူတာလားအနောက်တိုင်းကအရှေ့တိုင်းကော်ပီကူတာလားတော့မသိဘူးမုံလာဥကလည်းရင်းနှီးတွေ့တဲ့အချိန်မှာပျော့ပြဲသွားတယ်ကြက်ဥကလည်းမာတောင့်သွားတယ်လက်ဖက်ချောက်ကလည်းရင်းနှီးကိုရင်းနှီးချမ်းဖြတ်ပြောင်းလဲပလိုက်တယ်ပေါ့ moral ကတော့အတူတူပါပဲအဲ့တော့ကျွန်တော်ဒီနေ့ဒီပုံမြင်လေးကနေပြီးတော့သင်ခန်းစာပေါ့ဗျာနော်အဲ့ဒါကတော့ဘဝမှာကိုဖြစ်ချင်တာတွေဖြစ်ဖို့လို့အတွက်ကိုယ့်ရဲ့စိတ်ဓာတ်ကိုအရင်ဆုံးပြင်ဖို့အရေးကြီးတယ်ဆိုတာကိုကျွန်တော်ဒီကနေပြီးတော့ဒီနေ့ဝေမျှလိုက်ရပါတယ်ဒီကျွန်တော်ဝေမျှနေတာပါကျွန်တော်မျိုးထိုက်တန်သိမ့်ပါဒီသင်ခန်းစာလေးတွေကဘဝမှာမိမိရဲ့ဘဝပျော်ရွှင်ရေးအောင်မြေကျမ်းမာချမ်းသာဝမ်းသာရေးတစုံတရာအထောက်အကူပြုလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်